ဖြစ်ခဲ့တာတွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာဘာအကုသိုလ်မှမဖြစ်စေနဲ့တဲ့စိတ်ကိုတန့်ရှင်းအောင်တုတ်တင်ပလိုက်တဲ့ပြီးခဲ့ပြီးသားတွေကဘာမှရှိတော့တာမဟုတ်အဲ့ဒီဘာမှမရှိတော့တဲ့အရာတွေကကိုယ့်ရဲ့စိတ်ကိုမှွေနှောက်ခြောက်ချားပြီးတော့မနေစေနဲ့နော်ပြီးခဲ့တာတွေကိုပြီးခဲ့ပြီမရှိတော့ဘူးလို့စိတ်ထဲမှာရှင်းရှင်းလင်းလင်းသဘောပေါက်အောင်လုပ်ပြီးတော့ဒီအတိတ်နဲ့ပတ်သက်ပြီးတော့စိတ်မှာအကုသိုလ်အညစ်အကြေးမတင်အောင်တနည်းအားဖြင့်တင်ခဲ့မယ်ဆိုရင်လည်းတန့်ရှင်းသွားအောင်စေကြောတုတ်တင်ပြလိုက်တယ်ယံပုပ္ပေတံဝိသောတေဟိပစ္စာတိမာဟုကိစ္စနံဟောမရောက်သေးတဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လည်းပဲဘုန်းဘုန်းတို့မှာတော့ကြောင်းကြခြင်းတောင့်တခြင်းတွေနဲ့ပူနေလောင်နေကြရတာတွေမရှိဘူးလားရှိရနော်အဲ့ဒါကိုလည်းဘာလို့အောင်တော့ရှင်းထုတ်ပြလိုက်တဲ့ယံပုပ္ပေတံဝိသောတေဟိပစ္စာတိမာဟုကိစ္စနံလောလောဆယ်အခုပြစ္ဆုတ်ပံအခိုက်အတန့်မှာဖြစ်နေတဲ့အရာတွေနဲ့ပတ်သက်ပြီးတော့လည်းပဲနည်းနည်းလေးမှစိတ်ထဲမှာမစွဲလန်းအောင်နေတဲ့ဒါတွေလည်းပဲဖြစ်ပေါ်လာတဲ့ပျောက်ကွယ်သွားတယ်လို့သူတို့ရဲ့အနိစ္စအချက်သူတို့ရဲ့သဘာဝတတ်တဲ့ဖြစ်ပေါ်နေမှုကိုနားလည်အောင်လုပ်ပြီးတော့အခုလောလောဆယ်ဖြစ်နေတဲ့အရာနဲ့ပတ်သက်ပြီးတော့လည်းပဲမစွဲယူနဲ့မစွဲလန်းနဲ့မေ့စေစေတော့ဂဟိတတိနော်ဒါဟာငါဟာပဲဒါဟာငါပဲအဲ့လိုမရှိတဲ့အရာတွေမပါတဲ့အရာတွေကိုမှားမှားယွင်းယွင်းရှောက်ပြီးတော့စွဲလန်းမနေနဲ့ဟုတ်လားအဲ့ဒါဆိုလို့ရှိရင်ဥပတ္တနောစရိတ္တိသင်ဟာငြိမ်ငြိမ်ချမ်းချမ်းနေသွားရလိမ့်မယ်တဲ့ငြိမ်ချမ်းသွားလိမ့်မယ်တဲ့သင်ရဲ့စိတ်ကလေးဟာငြိမ်အေးသွားလိမ့်မယ်ဥပတ္တနောစရိတ္တိငြိမ်အေးသွားလိမ့်မယ်တဲ့အဲ့ဒါသူလည်းဘာဖြစ်သွားတာတော့ချမ်းသာသွားတာပဲနောက်ဆုံးသူလည်းဘာဖြစ်သွားယဟန္တာဖြစ်သွားတာပဲဟုတ်လားဒါပါတော့ကာလေနာဓမ္မတဝနာဟုတ်လားအဲ့တော့ဘုန်းဘုန်းတို့ဒီနေ့ညနေနေ့ဒါလေးတွေကပြောပြီးသားအကြောင်းအရာလေးတွေကိုဘုန်းဘုန်းကအကျဉ်းမြင့်လေးလောက်လေးပြောပြတာဒါပေမဲ့ပြောလေပြောခြင်းတယ်သူတို့ကလည်းပဲပြောစရာအလွန်ကောင်းတာပဲဘယ်နှခါကြားလို့မှရိုးသွားတယ်လို့မရှိဘူးတရားဆိုတာဒါလေးကိုအနှစ်ချုပ်ပြီးတော့ပြောတာဒါပေမဲ့ဒီနေ့ညဘုန်းဘုန်းကနည်းနည်းလေးအခြေချပြီးတော့ပြောခြင်းတဲ့အကြောင်းအရာလေးတစ်ခုဒီမှာမှတ်ထားတာရှိတယ်အဲ့ဒါတော့သိပ်ပြီးတော့မပြောဘူးသေးဘူးပေါ့နော်အဲ့ဒါဘာလဲဆိုတော့ဘုန်းဘုန်းတို့ရှင်ဘုရင်တစ်ပါးမုံဒမင်းလို့ခေါ်တယ်မြတ်စွာဘုရားလက်ထက်ကပါပဲအဲ့ဒါနာရဒမထေရသူ့ကိုဟောတဲ့တရားလေးကိုအင်္ဂုတ္တပါဠိတော်ပြင်စကနိဗ္ဗတ်ထဲမှာမှတ်တမ်းတင်ထားတယ်ဖြစ်ရကလေးကဘယ်လိုလဲဆိုတော့အဲ့ဒီမုံဒမင်းရဲ့မိဖုရားဗဒ္ဒာလို့အမည်ရတဲ့မိဖုရားရုပ်တရက်ဆုံးအလွန်ချစ်မြတ်နိုးတဲ့မိဖုရားကြီးဖြစ်တဲ့အတွက်ကြောင့်သူအလွန်မင်းကိုပဲစိတ်ဆင်းရဲရတယ်ပေါ့ဘယ်လောက်ထိဆင်းရဲတုံဆိုလို့ရှိရင်သူအစားအသောက်တွေဖြစ်တယ်တိုင်းရေးပြည်ကလည်းဘာမှမစီစဉ်တော့ဘူးနော်ဘယ်လောက်ထိသူကလှုပ်ထားတုံဆိုတော့ရွှေတိုင်ဆိုးပိယကကိုခေါ်ပြီးတော့တန်ခေါင်းကြီးလှုပ်ခိုင်းတယ်အဲ့တဲ့ကိုစီတွေအပြည့်ထည့်ပြီးတော့ဒီသူ့မိဖုရားရဲ့ရုပ်ကလပ်ကိုအဲ့ဒီတည်းထည့်စီတွေထည့်ပြီးတော့အပေါ်ခေါင်းတစ်ခုနဲ့အုပ်ထားဒါဆိုလို့ရှိရင်ငါမိဖုရားကိုငါကြာရာကြည့်လို့ရမယ်ပေါ့နော်အဲ့ဒီနားမှာပဲနေတယ်တောကပရိတွေကအလွန်ကြီးကြီးမားမားတောက်လောင်နေတယ်သူ့ရဲ့ဒီရွှေတိုင်ဆိုးကမိတ်ဆွေကောင်းလို့ပြောရမယ်။အော်ငါတို့ရှင်ဘုရင်နော်အကြီးအကျယ်ဒုက္ခရောက်နေတာဒီနိုင်ငံထဲမှာလည်းပညာရှိလို့အမိခံတဲ့သမဏပြမနာတွေလည်းအများကြီးရှိတာ။အဲ့တော့ငါဘယ်သူနဲ့မြန်တွေ့ပေးရမလဲ။အိုးစဉ်းစားတယ်။အဲ့ဒီမှာရှင်နာရဒဆိုတာယဟန္တာလို့နာမည်ကြီးတယ်။ပညာရှိတယ်လို့လည်းနာမည်ကြီးတယ်။နော်အသက်ကောင်အားဖြင့်လည်းကြီးတယ်ဆိုပြီးတော့ငါသူနဲ့တွေ့ပေးမယ်ဆိုပြီးတော့သူ့ရဲ့စီစဉ်မှုကြောင့်လို့ဆိုကြပါစို့အတူချုပ်ပြောရရင်အဲ့ဒီရှင်ဘုရင်ကအဲ့ဒီနာရဒမထေရမျက်စီကိုသွားတယ်။ဟိုရောက်တဲ့ခါကျတော့အကျိုးအကြောင်းလျှောက်ထားတယ်။လျှောက်တဲ့အခါမှာအဲ့ဒီနာရဒမထေရသူ့ကိုဟောတာအဲ့ဒီတရားလေးပေါ့နော်။ပျက်စီးမှုနဲ့နော်ကျုံရတဲ့အခါကာလမျိုးမှာအထူးသဖြင့်နှလုံးသွင်းတဲ့တရားမျိုးပေါ့။အဲ့ဒီမှာသူကဘာဟောတုံဆိုတော့ဘုံဘုံတို့အနှစ်ချုပ်ကလေးပဲပြောကြည့်မယ်နော်။လောကမှာတရား၅မျိုးနဲ့ကြုံလာတွေ့လာပြီဆိုရင်ရှောင်လို့မရဘူးဘယ်သူမှလွန်ငင်းချမ်းသာဝင်မရှိဘူးအလုံးဒါဟာတွေ့ကိုတွေ့ရမယ်ကြုံကိုကြုံရမယ်တရားမျိုးဖြစ်တယ်တဲ့အဲ့ဒီတရား၅မျိုးကဘာလဲဆိုတော့စရာရဲ့ဗျာတိရဲ့မရဏရဲ့ခရရဲ့နတ္တနရဲ့နော်စရာဗျာတိမရဏတော့သိရနော်အိုခြင်းနာခြင်းသေခြင်းဟုတ်လားခရဆိုတာကုန်ခန်းခြင်းဘုန်းဘုန်းတို့ဒီမှာရှိနေတဲ့အရာတွေဖြစ်နေတဲ့မြင်နေတဲ့အရာတွေဟာကုံသွားတတ်တဲ့အရာတွေကြီးပဲကိုဘုန်းဘုန်းတို့ရဲ့အဖေဘိုးတွေဘွားတွေဘယ်ရောက်သွားကုံသွားပြီမမြင်တော့မမြင်ရတော့ဟုတ်လားရေအိုးတွေကရေတွေကိုတောက်လိုက်တယ်ကုံသွားတယ်
နောက်ထပ်ထည့်နေလို့သာရေကအမြဲရှိနေတယ်လို့ထင်နေရတာ哦လူတွေကုန်းသွားတာမရှိဘူးလားနဲခရဆိုတာကုန်းနတနာဆိုတာပြက်တယ်အကောင်းတိုင်းအမြဲတမ်းသွားနေတာမဟုတ်ပျက်စီးတယ်ကျမကြီးကလည်းပျက်စီးတယ်နှုတ်ပြိုခြင်းကလည်းပျက်စီးတယ်ရှင်သန်ခြင်းကလည်းပျက်စီးတယ်ပိုင်ဆိုင်မှုကလည်းပျက်စီးတယ်တရား၅မျိုးအိုခြင်းနာခြင်းသေခြင်းကုန်ခြင်းပြက်ခြင်းဒါတွေကျုံလာပြီဆိုရင်ဒါတွေမကြုံပါစေနဲ့လို့ဘယ်သူမှတောင်းတလို့မရနိုင်ဘူးတဲ့အဲ့ဒါတွေကြုံလာတဲ့အချိန်မှာညံမဲ့တဲ့ပုံကိုယ်တွေကအလွန်အမင်းစိုးရိမ်ကြတယ်ပူဆွေးကြတယ်ငိုကြွေးကြတယ်အဲ့လိုစိုးရိမ်ခြင်းအဖြစ်သူ့ဘာဖြစ်တုံးတဲ့အစားပြက်လိမ့်မယ်တဲ့မစားခြင်းမတောက်ခြင်းဖြစ်လိမ့်မယ်တဲ့ဟုတ်တယ်စိတ်ထဲမှာစိုးရိမ်မှုဖြစ်သွားတယ်ဆိုရင်စားရင်တောက်ခြင်းစိတ်ကတခါတည်းပါဖြစ်သွားတော့ကိုုံသွားကြောက်လန့်လွန်အားကြည့်ရင်လည်းစားခြင်းတောက်ခြင်းစိတ်ပြက်သွားတာပဲနော်အစားတော့ပြက်လိမ့်မယ်တဲ့ပြီးရင်ကိုယ့်ရဲ့ရုပ်ရည်ဟာအယောင်ဝါကျပြီးတော့ကြည့်ရတာလည်းပဲမကောင်းတဲ့အနေအထားရုပ်ချင်းအင်္ဂါမလှမပအနေအထားနွမ်းနေတဲ့ပူးနေတဲ့ရုပ်ဟာတိတာကြီးပဲရုပ်ပြက်သွားတော့နော်အစာပြက်တယ်ပြီးရင်ဘာတော့ရုပ်ပြက်သွားတယ်ပြက်ဒီမှာမထေမြတ်ကြီးကပြောတာသူကလက်တွေ့အလွန်ကြတယ်ကိုယ်မုန်းတဲ့လူတွေဝမ်းသာလိမ့်မယ်တဲ့ကိုယ်ပျက်စီးမှုတွေကြုံလို့တောကပရိဒေဝတွေနဲ့အပူတွေကြီးဖြစ်နေကိုယ်မုန်းတဲ့လူတွေဝမ်းသာမယ်ဒါတွေမကဘူးကိုယ်ကိုချစ်တဲ့လူတွေစိတ်ဒုက္ခရောက်လိမ့်မယ်တဲ့ကိုယ်ကိုချစ်တဲ့လူတွေဝမ်းနေကြလိမ့်မယ်ကိုယ်ကလည်းမုန်းတဲ့လူတွေကြီးရှိတာမဟုတ်ချစ်တဲ့လူကလည်းရှိသေးတာဟုတ်လားဒါကြောင့်မလို့ဒီပူလောင်ခြင်းဟာစိုးရိမ်ခြင်းဟာဘာအကျိုးမှမရှိဘူးတဲ့လူတွေဟာကိုယ့်ကိုယ်ကိုပူလောင်လုပ်နေတာငြိမ်းအေးအောင်လဲကိုယ့်ကိုယ်ကိုငြိမ်းအေးအောင်လုပ်တာဘယ်သူမှကိုယ့်ကိုပူအောင်လုပ်လို့မရဘူးဘယ်သူမှကိုယ့်ကိုငြိမ်းအေးအောင်လုပ်လို့မရဘူးဆိုတာကိုပြောတာအဲ့လိုပြောပြီးတော့မထေမြတ်ကြီးဟာတကယ်လို့ဒီတရား၅မျိုးတွေ့လာလို့စိုးရိမ်မယ်ဆိုရင်မစိုးရိမ်အောင်ကိုယ့်ကိုယ်ဆင်ခြင်ရဘလို့ဆင်ခြင်ရမလို့အခုပြောတဲ့အတိုင်းပဲဆင်ခြင်ရမယ်သူကစိုးရိမ်ခြင်းအဖြစ်အကျိုးမရှိဘူးအစာပြက်လိမ့်မယ်ရုပ်ပြက်လိမ့်မယ်မုန်းတဲ့လူတွေဝမ်းသာလိမ့်မယ်ချစ်တဲ့သူတွေဝမ်းနည်းလိမ့်မယ်နော်ကိုယ့်ကိုယ်ကိုပူလောင်အောင်မလုပ်သင့်ဘူးကိုယ့်ကိုယ်ကိုငြင်းအေးအောင်လုပ်သင့်တယ်ပူလောင်ခြင်းကဘာအကျိုးမှမရှိဘူးဟုတ်လားအဲ့ဒါလို့စဉ်းစားဆင်ခြင်လိုက်တဲ့အခါမှာငါတယောက်တည်းဖြစ်နေတဲ့ကိစ္စတွေမဟုတ်ဘူးဒါတွေကတစ်လောကလုံးဖြစ်နေတဲ့ကိစ္စလောကရဲ့သဘောလောကရဲ့အမှန်ဒါဟာဘယ်သူမှရှောင်လို့မရဘူးလို့အားလုံးရဲ့အပေါ်မှာလည်းပဲဖြန့်ပြီးတော့အဲ့လိုလေးစဉ်းစားဆင်ခြင်လိုက်မယ်ဆိုရင်လောင်နေတဲ့တောကပရိဒေဝမိဟာငြိမ့်သွားလိမ့်မယ်တရားနာရင်နဲ့ဘုရင်ကြီးကအဲ့ဒါငြိမ့်နေတဲ့မိကဟုတ်လားအဲ့ဒါအဆုံးသက်လေးမှာပြောတာလေးကိုလည်းဘုံဘအလွန်သဘောကျတယ်ဘာပြောတော့ဆိုတော့တစုံတရာပြဿနာတစ်ခုကြုံလာပြီဆိုရင်အစင်မပြေမှုဒုက္ခပေါ့ဘာလို့မဆိုလို့ဘလို့ဒုက္ခမျိုးပဲဖြစ်ကြုံလာပြီဆိုလို့ရှိရင်ကိုယ်အစွမ်းရှိသလောက်ဒါကိုပြေလေအောင်ကြိုးပမ်းအထောက်ရမယ်။နော်ဂါထာမန္တန်ရွတ်လို့ပြောင်းမယ်ဆိုရင်လည်းဂါထာမန္တန်ရွတ်လက်ပေးလို့ပြောင်းမယ်ဆိုရင်လည်းလက်ပေးဟုတ်လား။ဟာချစ်ဖို့ခင်ဖို့ပြောစိတ်သက်ညှိနှိုင်းလို့ပြောင်းမယ်ဆိုရင်စိတ်သက်ညှိနှိုင်းအကုန်လုံးဖြည့်ရှင်းဒါဘာကြောင့်ဖြစ်လဲဒီဟာမဖြစ်အောင်ဘယ်လိုလုပ်ရမလဲအကြောင်းကိုမြင်အောင်ကြည့်ရှားပညာရှိတဲ့နဲ့တိုင်ပင်ဆွေးနွေးတဲ့ရင်ဆွေးနွေးရတဲ့အဖြေကိုလက်တွေ့လုပ်ပြီးတော့ဆိုလိုတာနီးမျိုးစုံနဲ့ဒါကိုပြေလေသွားအောင်ဒီဒုက္ခကိုနော်ကြည်ရနဲ့တေးသေးရနဲ့ပျောက်သွားအောင်နီးမျိုးစုံနဲ့ဘာလို့မလို့စူးစမ်းရမယ်လက်မလျှော့အောင်နောက်ဆက်ပြောတာလေးကပိုးစဉ်းစားတယ်ကောင်းအဲ့လိုနီးမျိုးစုံနဲ့အစွမ်းရှိသလောက်တတိကုံထုတ်ပြီးတော့ကြိုးပမ်းအားထုတ်တော်လဲပဲတစ်ခါတလေမှာဒုက္ခကမငြိမ်ဘူးဘလောက်လို့မှဒုက္ခကမငြိမ်ဘူးဖြစ်เสียအကြောင်းရှိတော့ဖြစ်နေပြီဆိုရပါစို့ယောဂတွေဖြစ်လာတယ်တက်ကျွမ်းတဲ့ဆရာဝန်တွေနဲ့ပတ်စံနဲ့အကုန်ခံပြီးတော့အကုန်ကိုစွမ်းညံစွမ်းရှိသလောက်ကင်ကုတော့ကုတာပဲဒါပေမဲ့ကုတဲ့ကြားတွေကပဲတချို့ပျောက်လားမပျောက်လို့တည်သွားကြတာပေါ့ဟုတ်လားအဲ့လိုမျိုးနီးမျိုးစုံနဲ့ကြိုးပမ်းအားထုတ်တယ်မရဘူးဒီဒုက္ခကဖြစ်နေပြီဆိုရင်ဘယ်လိုလုပ်မလို့ငါဘဝရကြောင်းကံတရားတွေကိုပြုခဲ့လို့ဘဝရလာပြီရလာရင်ဒီဘဝမှာတော့ဖြစ်เสียအကြောင်းရှိရင်ဘာမှတားမရဘူးဖြစ်တာဟုတ်လားအဲ့ဒီဖြစ်လာတာကိုငါတတ်နိုင်တယ်မြနီးမျိုးစုံနဲ့မဖြစ်အောင်ငါလုပ်ပြီးပြီအခုမရဘူးဆိုလို့ရှိရင်လူရလို့ဖြစ်လာရင်လူဒုက္ခဆိုတာခံရတယ်ဟုတ်လားတကယ်တမ်းကဘုန်းတို့ခန္ဓာမှာဖြစ်နေတဲ့ဒုက္ခတွေကဒီခန္ဓာကြီးဖြစ်နေလို့ကိုကြုံနေရတာအဲ့လိုကြုံရပြီဆိုလို့ရှိရင်ဖြစ်เสียအကြောင်းရှိလို့ဖြစ်လာပြီဆိုပြီးတော့ကိုပြုတ်ခဲ့တဲ့ကံတွေကိုစဉ်းစားပြီးတော့ဘာလို့ရမလို့ဆိုတော့ဒီခံရမယ်တဲ့ဒါအကောင်းဆုံးနည်းကိုပြောတာနော်နည်းမျိုးစုံနဲ့ကြိုးစားမရဘူးဆိုရင်မှန်မှန်ကန်ကန်စဉ်းစားပြီးတော့ဒါကိုသိခံ
ဒီမခံမဲ့နဲ့ဒေါသတွေနဲ့မကျေနပ်ချက်တွေနဲ့တုံ့ပြန်နေမယ်ဆိုရင်လည်းအကျိုးရလဒ်ကပိုးတောင်ဆိုးသွားနိုင်တယ်ဟုတ်ရဲ့လားအဲ့ဒါလေးကိုဘုံဘုံကသဘောကျတာအဲ့လိုမျိုးနော်စရာဗျာတိမရဏခယနတနာအိုရင်နာခြင်းတေခြင်းကုံခြင်းပြက်ခြင်းဒီတရား၅မျိုးနဲ့ပတ်သက်လို့စိုးရိမ်မယ်ဆိုရင်မစိုးရိမ်အောင်ဒါငါတယောက်တည်းဖြစ်နေတဲ့ကိစ္စမို့အားလုံးဖြစ်နေတဲ့ကိစ္စတော့စိုးရိမ်ခြင်းအဖြစ်အစာပြက်မယ်ရုပ်ပြက်မယ်ရန်သူဝမ်းသာမယ်ချစ်သူဝမ်းနည်းမယ်ဘာအကျိုးမှမရှိဘူးလို့စဉ်းစားပြီးတော့ကိုငြင်းအေးအောင်နေနိုင်ရမယ်လို့အဲ့လိုမျိုးဟောတဲ့အခါကျတော့ကအကုန်ပြောက်တော့ရှင်ဗျာတဲ့ဒါကိုဘာတရားလို့ခေါ်ပါတယ်လေပေါ့ဒီဥစ္စာကိုတောကညောင်းကိုနှုတ်တဲ့တရားလို့ခေါ်တယ်ဟုတ်ပါတယ်ဗျာတပည့်တော်ရဲ့နော်စိတ်နှလုံးကစူးနေတဲ့တောကမြောင်းဟာတကယ်ကိုပဲထွက်သွားပြီပေါ့အဲ့ဒါနဲ့တခါတည်းအမိန်ပေးတယ်တဲ့ရွှေတိုက်စုကိုကိုင်းဗဒ္ဒာရဲ့အလောင်းကိုအကုန်လုံးတခါတည်းထုတ်ပြီးတော့မိတာရှို့လိုက်ကြတော့ဒီနေ့ကစပြီးတော့ပွဲတော်လဲတဲမယ်ဟုတ်လားတိုင်းရေးပြည်ကလည်းစီစဉ်မယ်ဆိုပြီးတော့ချမ်းချမ်းသာသာဖြစ်သွားတယ်ဆိုပြီးတော့အဲ့ဒါမှတ်တမ်းတင်ထားဒါပါလေကာလေနာဓမ္မတဝနာရဲ့စွန့်ရည်လို့မဆိုနိုင်ဘူးလားဆိုနိုင်ရနော်ဒါမြတ်စွာဘုရားလက်ထက်ကဖြစ်ခဲ့တဲ့ဖြစ်ပျက်တွေပေါ့ဘုန်းတို့ဘယ်တရားထဲမှလည်းမသိပါဘူးထည့်ပြီးတော့ဟောဦးတာလေးတစ်ခုရှိတယ်ဂျာမနီကနဲ့တူတယ်နော်ဒကမာကြီးတယောက်မေရီဖော့စတာခိတ္တဝိတာခာဆိုပြီးတော့သူ့ကိုနော်အလှူဒန်းရေရောလွန်းလို့ဂုံပြူကြတာဗုဒ္ဓဘာသာဖြစ်သွားတာနောက်ပိုင်းမှာလေအဲ့ဘာလို့ဖြစ်သွားတာတော့ဆိုသူ့ရဲ့အကြောင်းတရားတွေကလည်းအံ့ဩစရာကောင်းသူကအလွန်ချမ်းသာတဲ့တတိပဲအဲ့ဒါသူ့ရဲ့ယောက်ျားသူ့သား2ယောက်ရှိတယ်သူမိသားစု4ယောက်ပေါ့အဲ့ဒါသူ့တကာကြီးရောသား2ယောက်ရောအကုန်လုံးအဆီးတင်ဖြစ်ပြီးတော့ရုတ်တရက်သေတယ်သေတာမှထူးထူးဆန်းဆန်းနေတယောက်ကလေရင်ပြက်ကြပြီးတော့သေတယ်တယောက်ကကားမှောက်ပြီးတော့သေတယ်တယောက်ကသင်္ဘောမှောက်ပြီးတော့သေတယ်ရေလန်းကုန်းလန်းလေလန်းနော်ကုန်းရေလေအယူလိုဖြစ်သွားတယ်ခမကြီးကနော်ဘယ်အဆုံးအမနဲ့မှသူ့ရဲ့စိတ်နှလုံးမှာလောင်နေတဲ့မိရမငြိမ်ဘူးနော်သူကိုယ်ွယ်တဲ့ဘာသာတရားနဲ့သူတတ်နိုင်သမျှကြိုးစားကြည့်တယ်မအောင်မြင်ဘူးမရဘူးအဲ့ဒါနဲ့နော်စိတ်ပြေလက်ပြောက်လာတယ်ဟာဝိုင်ကြီးကိုသူသွားပြီးတော့အပန်းဖြေသလားမသိပါဘူးဘုံကောင်းတော့မှတ်မိတော့သူအလွန်ချမ်းသာတဲ့လူတစ်ယောက်ပဲအဲ့မှာတိုက်ဆိုင်တီဟိုကနေပြီးတော့အနာဂါရိကဓမ္မပါဠိဆိုရင်သာသနာပြုဆရာကြီးတယောက်ရှိတယ်သူကဘုန်းကြီးတော်မဟုတ်ဘူးဒါပေမဲ့လူလည်းရိုးရိုးလူမဟုတ်ဘူးရှစ်ပါးသီလစောင့်ထိန်တဲ့အနာဂါရိကအိမ်ယာမထောင်နဲ့လူသူတော်စင်ပေါ့နော်အဲ့ဒါမြတ်စွာဘုရားရဲ့တရားကိုသူကဘာသာပေါင်းစုံတော့စီဝေးပြီးတော့ဘာသာပေါင်းစုံဒီဘာသာတရားနဲ့ပတ်သက်ပြီးတော့ပြောကြဆိုကြတဲ့ပွဲမှာသူကမြတ်စွာဘုရားရဲ့သစ္စာ၄ပါးတရားကိုဟောတာအဲ့ဒီသစ္စာ၄ပါးတရားကိုလီဒီယိုကနေနားရတာနားထောင်ရတာပေါ့အဲ့ဒီမေရီဖော့စတာခါမကြဘူးလေဘဝဆိုတာဒုက္ခပဲရကျင်မှုကြောင့်ဒုက္ခတွေဖြစ်နေတာနော်ဒီလောဘကိုနဲနိုင်တယ်မြတ်နဲအောင်လုံးမတတ်တာခွင့်ရမယ်လောဘချုပ်မှနောက်ဆုံးဒုက္ခတကယ်ချုပ်မယ်မှန်မှန်ကန်ကန်မြင်တဲ့တမာဒိဋ္ဌိခေါင်းဆောင်တဲ့မဂ္ဂင်၈ပါးမှသာလေနော်လောဘကိုတကယ်ချုပ်ငြိမ်းစေတဲ့အကျင့်မြတ်ဖြစ်တယ်ဆိုပြီးတော့ဒုက္ခနဲ့ဒုက္ခရဲ့အကြောင်းတရားဒုက္ခငြိမ်းရာဒုက္ခငြိမ်းရာသို့ရောက်ကြောင်းအကျင့်အလွန်ပြည့်စုံတဲ့အပြည့်စုံဆုံးအကောင်းမွန်ဆုံးသစ္စာ၄ပါးတရားဟောတာတခါမှမကြားဘူးအဲ့ဒါလည်းကြားရောစိတ်ထဲပါရမီလည်းပါလာလို့နေမှာပေါ့နော်တစ်ချိန်တုန်းကကွဲကွာနေတဲ့နော်ဆွေတွေမျိုးတွေကိုပြန်တွေ့လိုက်ရတယ်လို့မျိုးမြန်ဖြစ်သွားမလားပေါ့သူစိတ်ထဲမှာနော်အသိဉာဏ်နေဒါတဲ့ဒီလိုပါလားလို့နားလေသွားတာပေါ့နော်အဲ့ဒါနောက်ဆုံးအဲ့ဒီအနာဂါရိကဓမ္မပါဠိကိုပင့်ပြီးတော့သူတရားတွေဆက်ပြီးတော့လေ့လာရင်းနဲ့အတူချုပ်ပြောရရင်တော့ဒီဗုဒ္ဓဂါယာမှာသူလှူထားတာတွေအများကြီးသူဥစ္စာပစ္စည်းတွေကိုဒီသာသနာအတွက်ပဲအများကြီးအသုံးချသွားတာပေါ့ဒါကြောင့်ခိတ္တဝိတာခါဆိုသူ့ကိုပြောကြတာတဲ့ဒါပါတော့ဆိုတော့နော်တင့်တော်တဲ့အချိန်မှာတရားကိုနားထောင်လိုက်ရတော့ဟုတ်လားအဲ့တော့တမာဒိဋ္ဌိဆိုတဲ့အရေးအပါဆုံးအပြောင်းလဲကြီးပေါ့တတ္တဝါတွေမှာအကြီးမားဆုံးသောအပြောင်းလဲကမိစ္ဆာဒိဋ္ဌိကနေတမာဒိဋ္ဌိအဖြစ်ပြောင်းလဲသွားတာပါဠိလိုပြောနေတော့တမျိုးကြီးပေါ့နော်မှားနေတဲ့အမြင်ရှိရနေပြီးတော့အဲ့ဒီအမြင်မှားတွေပျောက်ပြီးတော့အမြင်မှန်ရောက်လာတာဒါအကြီးမားဆုံးသောအပြောင်းလဲပဲဟုတ်လားအဲ့ဒါမြတ်စွာဘုရားအဲ့ဒီအကြီးမားဆုံးသောအပြောင်းလဲတွေဟာဘာကြောင့်ဖြစ်တယ်လဲလို့ဟောတယ်လေမိစ္ဆာဒိဋ္ဌိဆိုတဲ့မှားယွင်းတဲ့အယူအဆတွေရှိတယ်ဆိုတာပရတောဂောတမှားယွင်းတဲ့စကားသံတွေကြားရလို့
အာယောနိတောမနတိကာရနှလုံးသွင်းရလဲမှားလို့အဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်သွားတာစိတ်ထဲမှာအယူမှားသွားတာအမြင်မှားသွားတာနော်ပရဒောဂောသလို့ဆိုတဲ့မှန်ကန်တဲ့နီလန်းကြားတဲ့စကားသံကိုကြားရမယ်ယောနိတောမနတိကာရနှလုံးသွင်းလဲမှန်မယ်ဆိုလို့ရှိရင်တော့ဒါတမ္မာဒိဋ္ဌိဆိုတဲ့အမြင်မှန်ဖြစ်တယ်ပေါ့နော်လက်ဘုံတို့ကာလိနဓမ္မတဝနမင်္ဂလာဘယ်လောက်မြင့်မြတ်တယ်လဲကြီးကျယ်တယ်လဲဖြစ်အောင်ဘယ်လောက်လုံးတဲ့တယ်လဲဆိုတာလေးကိုဒါပိုင်းဝိုင်းပြီးတော့ပြောနေတာပေါ့နော်ဒါကဘုန်းတို့ပျက်စီးမှုအမျိုးမျိုးကြုံလို့တောကပရိဒေဝဖြစ်လာတဲ့လူတွေဟာအရေးပေါ်လူနာနဲ့တူတယ်ဆိုတဲ့သဘောလေးဘုံဘုံပြောတာနော်အဲ့တော့ပျက်စီးမှုတွေထဲမှာစောစောကဘုံဘုံပြောခဲ့ပြီဘယ်ပျက်စီးမှုဟာကိုယ့်ကိုအချင်းချောက်နိုင်တုံးလဲတောကပရိဒေဝမီးကိုအတောက်လောင်နိုင်ဆုံးလဲလို့မေးရင်ကိုယ်ခန္ဓာကိုယ်ကြီးပျက်စီးမှုဟာကိုယ့်အတွက်အကြီးမားဆုံးသောတောကပရိဒေဝကိုဖြစ်စေတတ်တဲ့အကြောင်းတရားပဲဟုတ်လားကိုယ်ဖြစ်ပြီးဆိုရင်တော့ကျန်တာတွေကခေါင်းနဲ့မရှိတော့ဘူးဟုတ်လားအဲ့တော့ကိုယ်မှာအဲ့လိုဖြစ်လာပြီဆိုရင်ကိုယ်ဘာလုပ်မလဲဒါနဲ့ပတ်သက်ပြီးတော့ဘုံဘုံတို့တရားမင်းကြီးကြောင့်ပြောခြင်းစိတ်ရှိတယ်နောက်တရားမင်းကတက္ကပညာသုတ်တံဆိုပြီးတော့မြတ်စွာဘုရားကိုသူကသွားမေးလို့မြတ်စွာဘုရားဖြေပြတယ်သုတ်တံကြီးရှိတယ်အဲ့ဒီသုတ်တံကြီးကိုနားပြီးတော့သောတာပန်ဖြစ်တာအဲ့ဒီသုတ်တံကြီးကိုဖြစ်ပေါ်လာဖို့တော့သူအမေးတွေသွားမေးမယ်မြတ်စွာဘုရားကြီးကတရားတွေသွားနားမယ်ဆိုတာဘာကြောင့်သွားနာခြင်းစိတ်ပေါက်တာတော့သေမှာကြောက်လို့သူကသိတယ်နောက်ဘယ်ချင်းဒီ9ရက်လာမသိဘူးသေတော့မှသူကဒီရှိတဲ့စည်းစိမ်တွေအကုန်စွန့်ရတော့မယ်ဆိုတာသိတယ်အနာကမသေးကြဘူးဆိုတာလည်းသိတယ်ဟုတ်လားအဲ့တော့ဒီမှာတောက်ပြီပေါ့မီးကနော်နက်ဖြစ်နေပြီမလို့တောကမီးကဘာဖြစ်နေပြီတော့တောက်နေပြီအဲ့တော့အဲ့ဒါကိုငြိမ်းအေးစေခြင်းလားသူစိတ်ထဲမှာဒီစည်းစိမ်တွေကိုလည်းသူမစွန့်နိုင်တော့လည်းပဲအကြောင်းတရားကုန်ရင်အကျိုးတရားတော့ရက်စမြဲပဲလေဟုတ်လားအဲ့ဒါနဲ့မြတ်စွာဘုရားဒီမှာအဖြေရှိမယ်နီလန်းရှိမယ်လို့သူယုံကြည်တာပဲလေဒါအဖြေလားရှာရတာလို့ဘုံဘုံကတော့အဲ့လိုမြင်တယ်ပေါ့ဟုတ်လားတောကပတိတွေကဖြစ်လို့တရားနာတယ်ဆိုရင်ဒါဘာလို့တာတော့အဖြေရှာတာပဲလေအဲ့တော့အဖြေဆိုတာလည်းပဲရှာတိုင်းလည်းတွေ့ချင်မှတွေ့တာ哦တွေ့တယ်အကြောင်းရှိမှတွေ့တာဟုတ်လားကိုရှာတဲ့နေရာမှန်မှသာလည်းတွေ့နိုင်တာကိုလိုချင်တာလေးရတယ်ဆိုတာကိုလိုချင်တာရှိနေမှသာလည်းရနိုင်တာ哦ကိုလိုချင်တာမရှိတဲ့နေရာသွားရှာလို့ရမလားမရအဲ့ဒါနဲ့တရားမင်းကမြတ်စွာဘုရားဒီကိုရောက်လာပြီးတော့မေးတာပဲလေဒီသုတ်တန်ကြီးဘုံဘုံတို့အကျေတုံးဟောတာရှိပါတယ်မငြိမ်းချမ်းတာဘာကြောင့်လဲဆိုတော့ခေါင်းစဉ်နဲ့ဟုတ်လားမြတ်စွာဘုရားကိုမေးတာလေမြတ်စွာဘုရားလောကမှာရှိတဲ့နတ်တွေလူတွေဟာငြိမ်းငြိမ်းချမ်းချမ်းဘေးကင်းရန်ကင်းနော်ချမ်းချမ်းသာသာနေလိုကြပါလဲကဲနဲ့မငြိမ်းမချမ်းဘေးရန်မကင်းမရှင်းကြောက်ကြောက်လန့်လန့်နေကြတာဘာကြောင့်တော့အိမ်မှာမြတ်စွာဘုရားဘာကြောင့်လို့ဟောတော့အိတ်တမစ္စရိယမနာလွန်မှုဝန်တိုမှုဆိုတဲ့ဒီတန်ရောစဉ်ကျိုးနှချောင်းကြောင့်တတ္တဝါတွေဟာဘေးကင်းလို့တော့လည်းမကင်းကြဘူးငြိမ်းအေးလို့တော့လည်းမအေးကြဘူးဆိုပြီးတော့ဒါမြင်အဲ့ဒီအိတ်တမစ္စရိယကိုဘာကြောင့်ဖြစ်တာတော့ချစ်ချင်းမုန်းချင်းကြောင့်ဖြစ်တာတေချာစဉ်းစားရင်တော့အလွန်ကိုကောင်းတဲ့တရားတွေပဲနော်ချစ်ချင်းမုန်းချင်းရောဘာကြောင့်ဖြစ်တာတော့ဟာကိုအလိုပြည့်ရင်ချစ်တာပဲကိုအလိုမကြရင်မုန်းတာပဲဒီအလိုဆန္ဒတစ်ခုကိုအကြောင်းပြုပြီးတော့ချစ်ချင်းမုန်းချင်းဆိုတာဖြစ်နေတာအဲ့လိုဆိုရင်အဲ့ဒီအလိုဆန္ဒကိုဘာကြောင့်ဖြစ်တာတော့အတွေးတွေကြောင့်ဖြစ်နေတာတဲ့ကြံစီမှုဝိတ္တတွေကြောင့်ဖြစ်နေတာအဲ့ဒီဝိတ္တတွေရောဘာကြောင့်ဖြစ်နေတာတော့နော်ပပင်စတင်ညာလို့ဆိုတဲ့တဏမာနဒိဋ္ဌိနဲ့ရှင်တဲ့အမှတ်တင်ညာတွေကြောင့်ဒီအတွေးတွေကလည်းဖြစ်နေတာအဲ့လိုမြတ်စွာဘုရားဟောပြီးတော့နော်မှီဝဲတဲ့တရားမမှီဝဲတဲ့တရားနော်မမှီဝဲတဲ့နာတွေကိုရှောင်ပြီးတော့မှီဝဲတဲ့နာတွေကိုစောင်းပြီးတော့နော်တတိပဋ္ဌာန်တရားကိုပွားများမယ်ဆိုလို့ရှိရင်ချမ်းသာလိမ့်မယ်ဆိုပြီးတော့အဲ့လိုမြတ်စွာဘုရားဟောတာအဲ့ဒီသုတ်တန်လဲနာလဲပြီးရောသောတာပန်ဖြစ်တယ်အဲ့ဒါမြတ်စွာဘုရားတရားကိုနာပြီးတော့သောတာပန်ဖြစ်နော်သောတာပန်ဖြစ်ပြီးတော့အဲ့ဒီနားရင်သေပြီးတော့တရားအသစ်ပြန်ဖြစ်တယ်တဲ့ဘယ်သူမှမသိလိုက်ဘူးအဲ့ဒါမြတ်စွာဘုရားနဲ့တရားပဲသိတယ်အဲ့ဒီနားရင်သေပြီးတော့အဲ့ဒီနားရင်တရားအသစ်ပြန်ဖြစ်တယ်သောတာပန်ဖြစ်သွားပြီးတော့အနာဂတ်လည်းသူပူဇော်ကြောက်စရာမလိုတော့ဘူးငြိမ်းအေးသွားတယ်နော်အလွန်အကြီးကျယ်ဆုံးလို့တောင်ဆိုနိုင်တဲ့အကျိုးရလဒ်ကိုသူရမသွားဘူးလားရသွားတယ်နော်သူလားရှာတဲ့အဖြေတွေ့သွားတယ်နော်သူလိုချင်တာရသွားတာဘယ်ကနေတဆင့်ရသွားတာတော့တရားနာယူခြင်းကနေတဆင့်ရသွားတာဟုတ်လားဒါကြောင့်ကာလိနဓမ္မတဝနမင်္ဂလာမှာဒီတက္ကပညာသုတ်တန်ရဲ့ဏိဒန်းလေးကပြောစရာအလွန်ကောင်းတယ်ဟုတ်လား
တက္ကပညာတုတ်တန်နဲ့အဲ့ဒါတတိချာချာလေးလေးလာကြည့်တဲ့နဲ့အလွန်ကျင်ဝန်းတဲ့တုတ်တန်ကြီးပါဘုန်းဘုန်းတို့အဲ့ဒါတွေပြောဖို့တော့အချိန်မရှိပါဘူးဟုတ်လားဒါကကာလိနဓမ္မတဝနာမင်္ဂလာရှုတော်ကနေပေါ့ကြည်ပြီးတော့ဘုန်းဘုန်းကပြောနေတာဆက်ပြီးတော့ဗာပြောချင်တော့ဆိုတော့ဒီဓမ္မတဝနာမင်္ဂလာနဲ့ပတ်သက်ပြီးတော့အတူယူစရာကောင်းတဲ့ဓမ္မကြီးတရားကိုကြားအောင်နော်သူကအလွန်ပြောစရာကောင်းတယ်မြတ်စွာဘုရားလက်ထက်ကအဝန္တိဇနပုတ်မှာကုလကရမြို့ဆိုတာရှိတယ်တဲ့တာဝတိနဲ့ယူဇနာ120လောက်တောင်ဝေးတယ်ပစ္စံတတိအရပေါ့နော်အဲ့ဒါရှင်မာကိစီမထေရအဲ့ဒီကိုသွားပြီးတော့သာသနာပြုတယ်လို့ဆိုကြပါစို့မြတ်စွာဘုရားရဲ့အဆုံးအမတွေပြန့်ပွားအောင်အဲ့ဒီမှာသွားပြီးတော့သတင်းသုံးအဲ့ဒီမှာသွားသတင်းသုံးတဲ့အခါကျတော့အဲ့ဒီကုလကရမြို့ကအလွန်ချမ်းသာတဲ့နော်တထေးမိသားစုတစုနော်သားဖြစ်တဲ့သောနာဆိုတဲ့ပုဂ္ဂိုလ်ကအလွန်ကြီးညိုတယ်မြတ်စွာဘုရားရဲ့တရားတော်တွေကိုအလွန်ကြီးညိုတယ်ရှင်မကိစီကိုလည်းအလွန်ကြီးညိုတယ်ဒါကြောင့်သူကယဟန်ပြုပေးရစီခွန်တောင်းတယ်တော်တော်နဲ့ခွင့်မပြုဘူးယဟန်ဘောကတပါးတည်းနေရတာသူများအိမ်လှည့်လည်ပြီးတော့ဆွန့်ခံစားရတာဒါလွယ်ကူတဲ့အလုပ်မဟုတ်ဘူးဆိုပြီးတော့လက်မခံဘူးဒါနောက်ပိုင်းကျတော့သူ့ရဲ့တရားကိုတော့သိတဲ့အတွက်ကြောင့်လက်ခံတယ်ဆိုရပါစို့နောက်ယဟန်ဖြစ်ပြီးသူ့အကြောင်းလည်းပြောစရာတွေအများကြီးယဟန်ဖြစ်ပြီးဆိုတော့နောက်ကျတော့မြတ်စွာဘုရားကြီးကိုသူ့ကိုလွတ်တယ်ရှင်မာကိစီကအဲ့ဒီရှင်သောနာမြတ်စွာဘုရားကြီးရောက်တော့မြတ်စွာဘုရားထူးခြားတဲ့ပုဂ္ဂိုလ်မှုလို့ပေါ့နော်သူနဲ့မြတ်စွာဘုရားနဲ့ခန္ဓာကုတိကြောင်းတစ်တိုက်ထဲမှာတရင်သုံးအဲ့မနဲ့လင်းတဲ့အခါကျတော့မြတ်စွာဘုရားအဲ့ဒီကြောင်းတိုက်ထဲမှာနေရင်းနဲ့ပဲသူ့ကိုပါဠိတွေဒေသနာတွေကိုရှုတ်ခိုင်းတယ်မြတ်စွာဘုရားရဲ့ဒေသနာတွေကိုရှုတ်ခိုင်းတယ်အထကဝက်မှာလာတဲ့ဂါထာတွေတဲ့အဲ့ဒါတွေကိုရွတ်ခိုင်းတယ်။ तू ကလည်းရတယ်အဲ့ဒီဟာတွေကိုအဲ့ဒီဒေသနာတော်တွေကိုရွတ်တာရွတ်တာမဟုတ်ဘူး तू ကပါဠိတန်နဲ့ဆိုတော့ဆိုလိုဟာနော်ဓမ္မဂီတတန်လေးပေါအောင်နည်းနည်းလေးအတန်လေးထည့်ပြီးတော့ရွတ်တယ်။တာယာကြည်နူးဝယ်လည်းကောင်းသွားတာပေါ့။အဲ့ဒါကိုမြတ်စွာဘုရားနာယူတယ်တဲ့ तू ရွတ်တာ။နာပြီးတော့မြတ်စွာဘုရားကောင်းလိုက်တာပေါ့နော်။တာဓုခေါ်မြတ်စွာဘုရားတာဓုခေါ်အရန်နေလေကြားတယ်။အော်မြတ်စွာဘုရားတောင်တာဓုခေါ်တယ်ဆိုဘယ်လိုပုဂ္ဂိုလ်မျိုးတော့နော်ဒီရှင်သောနာကိုအဲ့မြတ်စွာဘုရားတာဓုခေါ်ပြီးဒီချားမဲ့မှာကြောင်းဆောင်နတ်တွေနယုတ်ကစိုးတွေဘုံမစိုးတွေနတ်တွေအကုန်လုံးတာဓုခေါ်ကြတယ်အဲ့ဒါဗြဟ္မပြည်ထိတာဓုခေါ်ကြတယ်နတ်တွေကအဲ့ဒါယူဇနာ120ဝေးတဲ့ကုလကရမြို့မှာရှိတယ်သူ့ရဲ့မေတော်ကြီးအဲ့ဒီမေတော်ကြီးအိမ်မှာစောင့်နေတယ်အိမ်ဆောင်နတ်ကလည်းတာဓုခေါ်တယ်တဲ့အဲ့ဒီတာဓုခေါ်တဲ့အတန်ကိုမေတော်ကြီးကလည်းစောစီစီကြားတယ်ကြားတဲ့အခါကျတော့ဟဲ့ဘယ်သူတော့တာဓုခေါ်တာဆိုအိမ်ဆောင်နတ်ပါပေါ့ဘာလို့တာဓုခေါ်တာတော့ငါဒီမှာနေတာကြာလာပြီတခါမှတာဓုခေါ်တာမကြောက်အခုမှဘာလို့တာဓုခေါ်တာတော့ဆိုငါမင်းကိုတာဓုခေါ်တာမဟုတ်ဘူးလို့ပြောတယ်ငါ့ကိုတာဓုခေါ်တာမဟုတ်ရင်ဘယ်သူ့ကိုခေါ်တာတော့ဟိုတာဝတိမြို့ဇေတဝန်အကြောင်းမှာမင်းရဲ့သားသောနာဒေသနာတော်တွေကိုအတန်ဒီအတန်သားနဲ့ရွတ်ဖတ်နေတာအဲ့ဒါမြတ်စွာဘုရားတာဓုခေါ်နေတာနတ်တွေလည်းတာဓုခေါ်တာဒါကြောင့်မလို့ငါလည်းတာဓုခေါ်တာအဲ့ဒီမှာကြီးကွဲပြားအောင်မေးတယ်မြတ်စွာဘုရားကသောနာကိုဟောတာလားသောနာကမြတ်စွာဘုရားကိုဟောတာလားမြတ်စွာဘုရားသောနာကိုဟောတာမဟုတ်ဘူးတဲ့သောနာကမြတ်စွာဘုရားကိုဟောတာတဲ့ဟာအော်ငါရဲ့သားကမြတ်စွာဘုရားကိုတောင်တရားဟောသလားပိဋိ5မျိုးနဲ့ခန္ဓာကိုယ်ဟာပြည့်နေတယ်တဲ့နှစ်သက်လုံးအားကြီးလို့ကျင့်တယ်လွန်းလို့မိခင်ချင်းကိုချင်းစာကြည့်ရင်သိနိုင်မယ်ပေါ့နော်ကျင့်တယ်လွန်းလို့သဘောကျလွန်းလို့အဲ့ဒါနဲ့သူဘာဆက်စဉ်းစားတော့ဆိုတော့မြတ်စွာဘုရားကိုတောင်တရားဟောနိုင်တယ်ငါသားငါ့ကိုလည်းပဲတေချာပေါက်တရားဟောနိုင်မှာပဲအဲ့လို့ဆိုရင်ငါသားပြန်လာလို့ရှင်တော့ငါတရားကိုကောင်းကောင်းနာမယ်ငါသားကိုငါတရားဟောခိုင်းမယ်ပေါ့နော်အဲ့ဒါသူစောင့်နေတာအချိန်ကြတော့သားပြန်လာတဲ့အခါမှာအဲ့ဒါကိုသူလျှောက်တယ်မြတ်စွာဘုရားကိုတောင်နတ်တွေတာဓုခေါ်နိုင်လောက်အောင်သားဟာတရားဟောနိုင်တယ်ပေါ့အဲ့လို့ဆိုရင်မေတော်ကြီးကိုလည်းတရားဟောပါဒီမြို့မှာရှိတဲ့လူတွေအကုန်လုံးနာယူအောင်တရားမနဲ့ကြီးအကြီးဆောက်ပြီးတော့မြို့ထဲမှာတရားဘောကြီးလှုပ်ချင်တယ်သူတရားနာချင်တယ်ဟောပါဆိုတာအဲ့ဒါမထေမြတ်ကလည်းပဲသီးခံတယ်ပေါ့နော်သီးခံတယ်ဆိုတာလက်ခံတယ်ဟောမယ်ပေါ့နော်အဲ့ဒါနဲ့ဆိုရပါစို့အဲ့ဒီတရားဟောမယ်ညတော့လူတွေလည်းအများကြီးအဲ့ဒီမြို့ကြီးထဲမှာတရားဘောကြီးလှုပ်ညလုံးပေါက်ဟောတယ်တရားပေါ့အဲ့ဒီနေ့မှာဘာဖြစ်တုံဆိုတော့တည်င်းနေရစောရရစပြီးတော့ပွဲရကြီးကြီးရလှုပ်တာဆိုတော့ပဝန်းကျင်ကိုပြန့်နှံ့နေတာဟိုသောနာမထေရမိခင်ကြီးတရားနာပါတယ်အလွန်ချမ်းသာတဲ့တတိခိုးသား900တဲ့သူတို့ကလည်းအဲ့ဒီဟာကိုစောင့်နေတယ်
ခိုးမလို့အိမ်ကိုသူများတရားနာသွားတဲ့အိမ်ကိုသူကသွားခိုးမှာသူဒီကမာကြီးရှိနေမဝင်ရဲဘူးအစီအမံကောင်းလို့မို့လို့ဟုတ်လားအဲ့ဒါအိမ်ကလည်းဘယ်လောက်ချမ်းသာဆိုအကာအယံခုနှစ်ထပ်ချထားတယ်ကျုံသဘောမျိုးတွေတောင်ရှိတယ်အဲ့ဒါတခိုးတွေကငကိုတွေကစပြီးတော့သူကမြေအောက်ကနေဥမင်တူးထားတာနော်ဥမင်တူးထားတာခွေးတွေလည်းအများကြီးမွေးထားတာရှိတယ်အဲ့ဒါမြေကြီးတွေကနေတူးပြီးတော့မှအိမ်ထဲကောင်မှအပေါ်ဖောက်ထွက်တာပါနော်အဲ့ဒီနေ့ညအပေါ်ဖောက်ပြီးတော့ထွက်တယ်ကျွန်မတယောက်တည်းပဲအိမ်ကိုအဆောင်ထားကြတာအိမ်လုံးကျွတ်အကုန်သွားပြီးတော့တရားနာအဲ့တော့တပြားတိုက်ကိုအရင်ဖွင့်တယ်တဲ့အဲ့တော့ခိုးသူကြီးကခေါင်းဆောင်ခိုးသားကြီးကတပည့်တွေကိုမှာတာမင်းတို့အိမ်ကိုအကုန်လုံးသူအစီအစဉ်ချထားတာပေါ့နော်ငါကတော့တရားပွဲကိုသွားမယ်တကယ်လို့ဒကမာကြီးကအိမ်ပြန်မယ်ဆိုလို့ရှိရင်တော့ငါအဲ့ဒီတရားပွဲတွေနဲ့ဟောဒီဓာတ်နဲ့ငါခုတ်တက်ပလိုက်မယ်မခုတ်လို့ရှိရင်မင်းတို့မိမှာ哦သူကဟုတ်လားအဲ့တဲ့တင်ရုပ်ဖြစ်အောင်လုပ်ပလိုက်မယ်ပေါ့သူကအဲ့ဒီမှာနေတာတပည့်တွေကိုအိမ်မှာသွားပြီးတော့လှုပ်ရှားရှိတာလှုပ်ခိုင်းတယ်အဲ့လိုမျိုးတခိုးတွေကဖောက်ပြီးတော့တပြားတိုက်ကိုဖွင့်ပြီးဆိုတော့ကျွန်မမသိအောင်ထွက်ပြေးတယ်ဘယ်ရောက်လာဆိုတရားပွဲရောက်လာတခင်မအိမ်မှာတခိုးတွေဝင်နေတယ်တပြားတိုက်ကိုဖောက်တယ်ဟဲယူသူတို့ယူသွားပါစီရတယ်နေပဲစီငါတရားနာပြတ်တယ်မလာဘူးလို့ပြောတယ်အဲ့ဒါကိုလည်းဘေးကစောင့်နေတဲ့တခိုးကြီးကကြားနေရတယ်အဲ့ဒါတခိုးအဲ့ဟိုကျွန်မပြန်သွားပြန်ရောပြန်သွားပြီးတော့ခဏနေတော့ငွေတိုက်ကိုဖောက်တာတွေ့တယ်ဟာငွေဆိုတော့ပိုးဖိုးတန်တယ်ဆိုတော့ခါပြေးလာပြန်ပြီးတော့တခင်မငွေတိုက်ဖောက်နေပြီဆိုကန်ယူရတယ်သူတို့နိုင်တဲ့လောက်ပဲယူမှာယူပဲစီလို့ပြောတယ်ငါတရားနာပြတ်တယ်ငါအိမ်မပြန်ဘူးလို့ပြောတယ်နောက်တစ်ခါရွှေတိုက်ကိုဖောက်နေတယ်သူအိမ်ပြန်သွားတော့ဟာရွှေဖောက်ရင်တော့ပို့ပြီးတော့နစ်နာမှာပေါ့နော်အဲ့ဒါနဲ့ပြန်လာပြီးတော့ပြောပြန်ရောတယ်တခင်မရွှေတိုက်ဖောက်နေတယ်နင်ခဏခဏလာပြောနေတယ်အလိုက်မသိဘူးပေါ့နော်ရှိသမျှအကုန်ယူချင်းယူသွားပါစေနောက်တစ်ခါမှပြန်မလာနဲ့သူကမြန်မြန်အိမ်ပြန်လို့ပြောတယ်တခါတည်းနင်ဒီတစ်ခါပြန်လာလို့ရှိရင်နင့်ကိုငါလှုပ်ရှားရှိတာလုံမယ်ပေါ့နော်ကျိန်မောင်းလွှတ်လိုက်တယ်မှာပြန်သွားအဲ့ကောင်မလေးလည်းပြန်မလာအဲ့ဒါကိုဆိုကြားတယ်ဆိုဘေးကတခိုးကြီးကလည်းကြားတယ်ကြားတော့သူကစဉ်းစားတယ်တဲ့ဒီလိုဒကမာကြီးရဲ့အိမ်ကပစ္စည်းကိုယူရင်တော့ငါခေါင်းမိုးကြိုးပဲပြစ်မလားခုနှစ်စိတ်ပဲကွဲမလားမသိဘူးနော်ကြောက်သွားတယ်သူမယူရဲဘူးဟုတ်လားမယူရဲဘူးအဲ့ဒါနဲ့သူအဲ့ဒီအိမ်ကိုအမြန်သွားပြီးတော့သူ့တခိုးတွေကိုတပည့်တွေကိုပြောတာပေါ့မင်းတို့ယူထားတဲ့ပစ္စည်းတွေကိုသူ့ငကိုထားတဲ့အတိုင်းအကုန်ပြန်ထားလို့ခိုင်းတယ်အကုန်လုံးပြန်ထားဒကမာကြီးအိမ်ရောက်တဲ့အခါကျတော့ပစ္စည်းတွေကသူ့နေရာမှာသူအကုန်ရှိနေတယ်မနဲ့လင်းမှပဲသူပြန်လာတာနော်အဲ့ဒါကိုဓမ္မပဒထက္ကရာတွေကရေးထားသေးတယ်ဓမ္မောဟဝေရခတိဓမ္မစာတွေတရားစောင့်တဲ့လူကိုတရားပြန်ပြီးတော့စောင့်ရှောက်တဲ့ဒါဟာတဘာဝပဲလို့အဲ့လိုလေးလည်းရေးထားတယ်ပေါ့အဲ့ဒါနဲ့ဖြစ်ရလေးကမဆုံးသေးဘူးသူကနော်အဲ့ဒီခိုးသားကြီးတွေက900လောက်ရှိတာဟိုခိုးသားကြီးကောင်းဆောင်တယ်နော်900လောက်အဲ့ဒါနောက်နေ့ရောက်တဲ့အခါကျတော့သူ့ကိုလာပြီးတော့ဝှချကြရှ िख ိုးကြတောင်းပန်ကြဟဲ့ဘာဖြစ်လို့တော့မင်းတို့ကဘာအပြစ်လုပ်ထားတာတော့အဲ့ဒီမှာအကျိုးအကြောင်းအကုန်ပြောပြတဲ့အခါကျတော့ငါခွန့်လွတ်ပါလေခွန့်လွတ်လို့ရှိရင်တင့်ရတာတောနာဒီမှာတို့ယဟန်ပြုပြရစီအဲ့ဒါကိုလည်းလျှောက်ပေးပါမို့အဲ့ဒါနဲ့တခါတည်းသူတို့လည်းယဟန်ပြုကြတာယဟန်အပါ900ဖြစ်သွားတယ်ဒကမာကြီးရဲ့ကာလိနဓမ္မတဝနာမင်္ဂလာကကောင်းကျိုးဆင့်ပွားမြတ်တရားနာကြားမပြတ်ပြီဆိုဟုတ်လားအကောင်းကျိုးတွေအဆက်ဆက်ပွားသွားတယ်နော်အဲ့ဒါနဲ့မြတ်စွာဘုရားနောက်ကြတော့အဲ့ဒီယဟန်900တရားအထုတ်နေတဲ့အချိန်မှာခြေတော်ကျောင်းတော်ကနေတကိုးတော်နဲ့လှမ်းပြီးတော့တရားဟောတယ်တဲ့ဟုတ်လားအဲ့ဒီဟောတဲ့တရားတွေတဲ့ကဂါထာ9ပုဒ်ဟောတာယဟန်900အဲ့ဒီဂါထာ4တဲ့ပုဒ်ဘုံဘုံဒီမှာမှတ်ထားတယ်သဘောကျတယ်တိဉ္စဘိက္ခုဣမန္တဝံတိဋ္ဌာတိလဟုမတ္တိစိတ္တဝါရာခင်စဒောဇင်သာတတောနိဗ္ဗာနမေဟိတိနော်တတောနိဗ္ဗာနမေဟိတိနော်အဓိပ္ပာယ်ဘာပြောဆိုတိဉ္စဘိက္ခုဣမန္တဝံနော်တိဋ္ဌာတိလဟုမတ္တိဘာပြောအဓိပ္ပာယ်ခန္ဓာကိုယ်ကြီးကလှေကြီးတစ်စင်းနဲ့တူတယ်ပေါ့နော်တိဉ္စဘိက္ခုဣမန္တဝံဒီခန္ဓာကိုယ်လှေတွေကနေပြီးတော့တဲ့မိစ္ဆာရေတွေကိုထုတ်ပလိုက်တဲ့မိစ္ဆာအတွေးတွေမှားယွင်းတဲ့အတွေးတွေဟာရေတွေပဲပေါ့နော်အဲ့ဒီရေကိုဘာလို့မလို့ထုတ်ပလိုက်တဲ့အဲ့လိုထုတ်ပြလိုက်လို့ရှိရင်တင့်ခန္ဓာကိုယ်လှေဟာပေါ်ပါသွားလိမ့်မယ်အဲ့ဒီပေါ်ပါလဲလှေနဲ့နိဗ္ဗာန်တည်းဟူသောတစ်ဖက်ကန်းကိုသင်ကူးသွားတဲ့ဥမာအလွန်ကောင်းတယ်နော်စစ်တဝါရာခင်စဒောဇင်စတတောနိဗ္ဗာန်မေဟိတိအဲ့လိုပဲຢာကဆွေမဲ့မှုဒေါသမကျေနပ်မှုဆိုတဲ့ဒီအနှောင်ဖွဲ့တွေဒီဟာတွေကိုလည်းဖြတ်တောက်ပြီးတော့သင်သွားမယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုသင်တို့ဟာရောက်လိမ့်မယ်
အဲ့တော့ဒီဥစ္စာကနော်ကြည်ကြည်ပြည့်ပြည့်စဉ်းစားရင်အလွန်ကောင်းတယ်နော်ဒီကထာလေးတွေကိုဖွင့်ဆိုတဲ့ဒီအထက်ကထာတဲ့ပြောထားတဲ့စကားလေးတွေနဲ့တွဲမှရင်ပို့တောင်ကောင်းသေးတယ်ခန္ဓာကိုယ်လှေမှာမျက်စိနာနာလျှာကိုယ်စိတ်ဆိုတဲ့အပေါက်ကြီး6ပေါက်ရှိတယ်ပေါ့နော်အဲ့ဒီအပေါက်တွေကနေရေတွေကဝင်နေပေါ့ဟုတ်လားအဲ့ဒီရေတွေကဘာရေတွေတုံးဆိုတော့မိစ္ဆာဝိတက်မကောင်းတဲ့အတွေးတွေပေါ့နော်လောဘနဲ့ရှင်တဲ့ဒေါသနဲ့ရှင်တဲ့မောဟနဲ့ရှင်တဲ့အတွေးတွေပေါ့အဲ့ဒီအတွေးတွေကိုရေလို့သုံးတယ်ဟုတ်လားဒီဓဝရ6ပါးကိုပိတ်ရမယ်ဆိုတာတတိနဲ့ပိတ်ဆို့ရမယ်ဟုတ်လားတတိထားပြီးတော့ပိတ်ဆို့ပြီးတော့ဒီဓဝရတွေအကြောင်းမို့လို့ဖြစ်နေတဲ့ຢာကဒေါသတွေဒီဟူသောရေတွေကိုလည်းဘာလို့ရမလို့ပတ်ထုတ်ရမယ်လှေပေါက်နဲ့ခီးသွားတယ်စောစောတောင်ပြောထားတယ်ပါသေးရဲ့နော်လှေပေါက်ကိုလည်းဘာလို့ဖို့လို့တော့ဖာဖို့ပိတ်ဖို့လိုမယ်ပေါ့နော်ငကိုဝင်ထားတဲ့ရေကိုလည်းဘာလို့မလို့ပတ်ထုတ်ဖို့လိုမယ်ဒါမှသာလေဒီလှေဟာပေါ့ပေါ့ပါပါလိုရာခရီးကိုရောက်ဖို့အတွက်အဆင်ပြေမယ်ပေါ့ဒီဥမာလေးအလွန်ကောင်းတယ်နော်ဒါမျိုးခန္ဓာလှေတွေကနေပြီးတော့မိစ္ဆာဝိတက်ရေတွေကိုနော်သွန်ထုတ်ပစ်ပြီးတော့ပေါ်ပါတဲ့ခန္ဓာလေးနဲ့တော့နိဗ္ဗာန်ကိုရောက်အောင်သွားຢာကဒေါသဆိုတဲ့ရေတွေကိုပယ်ထုတ်ပြီးတော့သွားလို့ပြောတာအဲ့ဒါအကုန်လုံးယန္တာဖြစ်ကြတယ်